ဗရဗူရာမျိုးကျေးဇူးတော်ရှင်မဟာကန္နာယုံဆရာတော်အရှင်ဇနကာဘိဝန္တာကြီးကိုကျင့်အဘိဓမ္မာအပိုင်း16ပရိဒေဝအကြောင်းငိုကြွေးမှုကိုပရိဒေဝဟုခေါ်၏ဤပရိဒေဝဟုသည်ငိုသံပင်ဖြစ်၏သို့သောထိုငသံဖြစ်ခြင်းဤအကြောင်းရင်းမှာအတွင်းကဒေါသဒေါမနတဒုသာဖြစ်၍ပရိဒေဝသဘောကိုလည်းဤနေရာမှာပင်မှတ်သားသင့်ပေသည်ရာဇုဂုံသည်စီးစိမ်ဆွေမျိုးစသည်တို့တွင်တစ်ခုခုပျက်စီးသောအခါသစီတော်မြူထင်ရသောအခါလွန်စွာဝန်နေကြ၏အားငယ်ကြ၏ဤဝန်နေအားငယ်မှုကပြခဲ့သောတောကအမိယဒေါမနတတာတိထိုဝန်နေအားငယ်မှုကိုမြို့သိပ်၍မထားနိုင်သောအခါပရိဒေဝခေါ်ငိုကြွေးသောအတန်တစ်မျိုးပေါ်လာ၏ပရိဒေဝမိဟုခေါ်ရ၌ငိုတဲ့အတန်ကိုခေါ်ခြင်းမဟုတ်ထိုငိုတန်ဖြစ်လောက်အောင်ဝန်တွင်း၌ပြင်းထန်ပူပန်တောက်လောင်နေသောဒေါသဒေါမနတတို့ကိုအစွဲပြု၍ခေါ်ရခြင်းဖြစ်သည်ငိုကျွေးလို့အကျိုးရှိရလားဤငိုကျွေးမှုသည်လဲစိုးရိမ်မှုကဲ့သို့ကောင်းကျိုးမရသောတရားတစ်မျိုးပင်ချစ်ခင်သူသို့မဟုတ်အာကိုလောက်သူတယောက်မျက်စိအောက်မှရုတ်တရက်ကွဲပြောက်သွေဆုံးသွားသောအခါဝန်းနေပူပန်ကြသည်မှာထုံးစံဓမ္မတာလိုဖြစ်နေ၍အပြစ်မတင်ထိုက်လာပါဘုရားရှင်ပရိနိဗ္ဗာန်စံတော်မူဇာကတောတာပန်အရှင်အာနန္ဒာသည်ပင်မူရှာပါသေးသည်သို့သောယောဂကာလလိုဟိအော်၏ငိုခြင်းကလူရင်းစိတ်မချမ်းသာမှုတက်မိမိကိုဝိုင်းရတနာအောင်မာယာဆောင်မှုကများသလိုဖြစ်နေပါသည်များသည်ဟုအတင်လင်းမဆိုလိုလူတယောက်၏ဟိအော်၍ငိုတန်သည်ကြာရရသမျှလူအပေါင်းတို့၏စိတ်နှလုံးကိုထိခိုက်စေနိုင်၏ချမ်းသာဒုက္ခရှိနေသူအများပင်ငိုတန်ကြားကချမ်းသာဒုက္ခကွယ်ပြောက်၍ရုတ်တရက်စိတ်ဒုက္ခရောက်ရ၏ထို့များလောက်လူများကိုခြောက်ခြားစေနိုင်သောငိုတန်ကိုတယောက်ကြားနှစ်ယောက်ကြားတိန်ကြားနှစ်ယောက်ကြားမကတရလုံးတရွာလုံးခြောက်ခြားအောင်အဘဲကြောင့်ဟိအော်ကျွေးကြော်လိုကြသည်နိသူများလောက်ဟေအော်ရ၌မိမိမှာချုပ်တီးနိုင်သောတရားများတစ်ခုတလီမြလက်ကင်မရှိပါဟုဝန်ခံရလဲရောက်လေတော်သည်ထို့ကြောင့်မလွဲသာ၏ပရိဒေဝမိတောက်လာလျင်တူတူတတ်တာယူကြလာသောမျက်ရည်ဖြင့်အမြန်ငြိမ်းအောင်တိမ့်တိမ့်ဆဲဆဲငိုခြင်းသာလျင်လိုရင်းအကြဆုံးဖြစ်ပါသည်ထို့တဲ့ပုံမို့၏စိတ်ကိုချုပ်တီးနိုင်သောအထက်တန်းသူတော်စင်ပါရမီရှင်ဖြစ်သူကကြုံရသောဒုက္ခကိုငြင်းငွေသောတန်ဝေကတရားဖြင့်ဖြေသိမ့်ထိုက်ကြပါသည်အလောင်းတော်ဤဖြေသိမ့်မှုဘုရားရှင်နှင့်ရသောတရားလောင်းလံနှစ်ပါးတို့တစ်ခုသောဘဝဝယ်ဂရင်များသောကြွယ်ဝသောတတိအဖြစ်မှစီးစိမ်ဥစ္စာများကိုသဘောတူလှူဒန်းလျက်ယတိယဟန်ပြုကမကွဲမကွာပင်နေကြလေသည်ယသိမာလေးရုပ်ရည်မှာလွန်စွာထူးခြားသည့်အပြင်ပြုံးရွှင်သလိုနှင့်ခံညာသောမျက်နှာအနေထားကြောင့်အများပင်ချစ်ခင်လေးသားကြ၏ထိုကဲ့သို့တောထွက်လာခဲ့ရာတထေးမျိုးနယ်တထေးနွယ်နုနယ်သောယသိမာကလေးမှာရှိကလိုမွန်ပြတ်သောအစာကိုမစားရဘဲယသိယဟန်တို့၏ဓမ္မတာတိဥတ္တိနှင့်သူပေးလူပေးအာဟာရများဖြင့်သာမြတ်တရာရှာသောကြောင့်အတော်ကြာလေရဲ့ဝန်သွေးယောဂဖြင့်လွန်စွာအားနည်းရှာလေသောအလောင်းတော်ကိုယ်တိုင်တွဲယူကမြို့တကားအနီးဈေးအကြီးပေါ်မှာအသာချထား၍အလောင်းဖျားဆုံးခံဝင်တော်မူလေသည်ထိုကဲ့သို့ဆုံးခံဝင်တော်မူနေသောအချိန်မှာပင်ဇရက်ပေါ်တွင်ကျန်ရသောယတိမာကလေးသည်သူ၏ယောဂတော်ကိုကြာရှည်မခံနိုင်သည့်အလားအလောင်းဖျားပြန်ခြင်းကိုမျှမဆောင်နိုင်ရှာတော်ပဲဘဝဇအတိလဲရရှာလေသည်ထိုကဲ့သို့ဖြစ်ပုံကိုမျိုးရင်းမှထွက်လာသူတို့တွေ့ကြလျာဆွေမတော်မျိုးမဆက်ပဲလှိုက်လှိုက်လှဲလှဲငိုကြွေးကအလောင်းကိုပြင်ကြရှာလေသည်ထိုခိုက်မှာပင်အလောင်းဖျားဆုံးခံပြန်လာလေတော့
မျောလင်းသောအဖြစ်အပျက်ကိုရုတ်တရက်တွေ့ရလျင်အစွမ်းကုန်ငိုခြင်းပွဲကောင်းတော်လဲရှင်မာသောအလောင်းဖျားပြီးပြီးတည်ကြည်သောအိန္ဒြေဖြင့်ဇေယျပေါ်တက်၍ပြင်ထားသောအလောင်း၏ဥကောင်းဘက်မှထိုင်တော်မူပြီးလျင်နှစ်ယောက်စွာခံယူလာသောဆွန်းကိုတဘာတဲ့ဘုံဝေးတော်မူပြီးမှများစွာသောပရိသတ်၏ပရိဒေဝမျိုးကိုကြည်လင်အေးမြသောဩဝါဒရေချမ်းဖြင့်စွတ်ဖြန်းငြိမ့်စေတော်မူလေသည်မလိကာစစ်သူကြီးကတော့ဗန္ဓုရာစစ်သူကြီးကတော့မလိကာအမျိုးသမီးစိတ်ထားလဲအာရစရာပဲကောသလမင်းစစ်သူကြီးဗန္ဓုရာနဲ့မလိကာတို့မှာအမွှာမွေးညီနောင်များဖြစ်ကြသောတားရတနာ၃ကြိမ်၂ယောက်ထွန်းကားလေသည်ထူကြသောမိဘနှစ်ဦး၏တားများဖြစ်သည့်အားလျော်သောသူတို့အခြေအရာများနှင့်တကွဖခင်နောက်ကဘရင်ထံအခါစားဝင်ကြသောအခါသူတို့လူစုနှင့်ပင်ပရိသတ်ကြီးတစ်ခုဖြစ်လေသည်ထိုချင်းရောက်ကိုမလိုလားသောအမတ်တို့ကဘရင်ထံတနေ့ကြလျင်ဗန္ဓုရာစစ်သူကြီးကသူ၏သားများနှင့်အတူတိုင်းမိကိုလုံကြံပါလိမ့်မည်ဟုဂုံချောကြလျာလူကပင်အစဉ်ကျင်နေသောရှင်ဘရင်ကြီးသည်အလွယ်တကူယုံကြည်၍တားဖားတစုကိုပရိယေဖြင့်လီဆဲကအိမ်တဆောင်မှနေခိုက်မိတိုက်၍တတ်စေလေသည်တာဖာတစုတို့အသက်ခံရသည့်ညဤနောက်တနေ့နံနက်မှာမလိကာလဲရှင်သာရိပုတ္တရာအမှုရှိသောတန်ဃာတော်များကိုဆုံးကပ်ဖို့ရန်စီမံထား၏နံနက်၌ဆုံးကပ်ခြင်းဤလက်တော့ညဤတို့ကတာဖာအလုံးတပြိုင်နက်ဆုံးချောင်းစာကိုမလိကာရရှိလေလျင်ဟိရိသာငိုချင်စရာကောင်းတော်လဲမျက်ရည်တစက်မျှမထွက်စေဘဲပြင်ဆင်မြဲဆုံးကိုပြင်ဆင်ကထူစာကိုတိမ်ထားလိုက်လေသည်မချက်ပြောက်ခဲ့သောဝိတုနေရ၌ဖះလောင်း၏ပရိဒေဝမဖြစ်ခြင်းမှာရင့်မာသောပါရမီရှင်ဖြစ်၍ရှိပါစေဦးနော်မလိကာ၏ပရိဒေဝမိချုပ်တီးနိုင်မှုကအများပင်အာရဝယ်အတူယူဝယ်ကောင်းလာပါလိထို့ကြောင့်အသက်တရားမနေရတော့လဲအမှုတရားတွေးဖို့လွယ်ကူသောလောကကြီး၌ပရိဒေဝမိကိုအစွမ်းကုန်နှိမ့်နိုင်မှတတရာရဝယ်ရှိရကားပရိဒေဝဖြစ်တော်သောဒုက္ခ၌ငါပါရမီမိမြလောက်အခြေတည်မိပြီဟုအကဲခတ်ဖို့ရာကြုံလာသောဒုက္ခမှတ်ကြောက်တွင်ပါရမီကိုမှတ်တင်၍ကြည်ကြပါကုန်အပိုင်း16ပြီးပြီ